ဒီနေ့တော့ခင်ဗျမရဘူးတဲ့ခင်ဗျတို့ခင်ဗျတို့ဆရာတော်ဘက်နေကိုကမ်းထဲမှာပိတ်သွားမယ်တဲ့တို့ငန်းနိုင်မှာပြန်လာမယ်ဆိုတော့ဆရာပိတ်ဆောင်တော့ဦးအဲခမ်းထဲမှာနေရတာပေါ့လေသူကစားစရာတွေတောက်စရာတွေအကုန်လုံးစီစဉ်ပြီးပြီးလို့သွားတာတန်းနေတို့ငန်းနိုင်မှာပြန်လာမယ်ခင်ဗျတရှင်ပြီးတော့အကုန်လုံးရေးထားတစီတီရေးထားတို့ကသူကဘာပြန်ပြောညာနဲ့ခမ်းထဲမှာနေရာကျန်နေခဲ့တော့သူကဘယ်တရှင်စာရေးတဲ့ဆိုတော့အထာသမားကျွန်တော်အထရှင်စာရေးတယ်ဘုပြင်းနေနေလေမို့ရှင်နေအင်းနေစေဘို့စဉ်းစားကြည့်လိုက်အော်တကူရှိရဲဂျိုယလီနေဂျယ်လီလေးပဲစားလိုက်ကွယ်စတော်ဘယ်ရီလိမ္မောင်းနဲ့နဲ့စက်ပြည့်ဦးလေးလိုက်ချီရတာချောင်းမျိုးနဲ့ချိုးချော်ထားလို့ကလေးလူကြီးများအတွက်ဆိုကိုကိုပဲနော်နေရတော့ဘုလို့ကမင်းငါရှိုံနဲ့ဆိုရလာခဲ့ဦးကွာငါတော့ရရှိတယ်ဘယ်တော့မှလည်းမင်းသွားတော့ဒီမှာပေါ်ဆိုတော့အဲသူရှိတော့အဲ့ထဲမှာဘရဘရဆီပစာပြန်နေစေပဲရှိအဲ့ဒါနဲ့နေရသူ့အိမ်ကထွက်ပြီးတော့လမ်းထိပ်ကြတော့အဖေဆောင်ကကွာအစီပရမဘာလို့လဲမပါဘူးမင်းမပါဘူးလားအားကြောင့်ပန်းစရပါတယ်အဲ့တော့လဖေးကပန်းစရဆံငါးရာခိကိုတခွက်မာတယ်တခွက်မာပြီးတော့သူကတရားတော်ကြီးတောက်ရတယ်ဥပဂံကြီးထင်ဥပဂံထွက်တောက်ရတောက်ရတော့ကဲတော့ပဲကောင်းကောင်းကွာဟာအစီပရမရှိဘူးရောကောင်းကောင်းဟာကားနဲ့တော့မလမ်းအောင်မင်းကကားမငါ့ကိုပြရတယ်ကွာငါ့ဆက်မှာကွာငါအကြည့်ရှိမှဆိုသူကသူကအဲ့အမျိုးအဲ့အမျိုးများလို့အများကြီးလုပ်တဲ့ကူးလေးအဲ့ဒါကံကားပြီးကားလို့တော့ဆိုတော့နဲ့အိမ်ပါဆိုခုနှစ်ပိုင်းအဲ့တော့9ပိုင်းမှာသူကားဆရာမျိုးကားဆရာ300လေးကားဆရာ150ထားပါဘူးအတက်တက်ဆရာတက်တက်သွားစီးသွားတော့ကားစီးသွားတော့နဲ့အိမ်ရှိရောရက်ပေါ့ရက်တော့ကိုလေးတွေကမဲကောင်းမှာခါဆောင်နေ။ငါတန်းလိုက်တော့ရှာပြီးတော့ပတ်စံတောင်းလိုက်ဦးမယ်တဲ့။ကားကိုကားဖို့ပတ်စံတောင်းလိုက်ဦးမယ်။သူကထဲဝင်သွား။ကိုကကောင်းမှာဆောင်နေတော့ကိုကတရားခံတော့ခဲ့တာ။ဆောင်နေတော့ကားဆရာကိုပြောတာပေါ့။ကားဆရာခဏတော့ငါခါဆောင်မှာနော်။ပြောဆရာပတ်စံသွားပြီးရင်အားရပါလေရပါလေဆရာတဲ့။အဲ့ဒါမရှိဘူး။အဲ့မှာဆိုင်ဆောင်နေ။ခုနစဉ်းစားရလို့ဆရာသိလာလို့ကားဆရာကိုမသိဘူး။အဲ့ဒါကိုလေးလေးညာရှင်ရေးစီဟာနော်တွေ့ရင်နော်ဆိုင်နေပြီးဖြစ်သွားတယ်ကိုလေးကပြောလိုက်နာမည်ပြောလိုက်ဘုံသိရပြီးတော့ကိုလေးကထဲသွားတယ်မလား15မိနစ်လောက်ကြာတော့ဆရာငါဆောင်းတော့ပြန်လာမယ်နော်ကျွန်တော်လိုက်တော့မလို့ဆရာဘာဖြစ်နေမလဲစိတ်ချမလေးဘူးနော်ပြန်လာမယ်အဲ့မှာကားဆရာလည်းဆောင်းတော့ကျော်လိုက်သွားတော့ဟိုကျတော့ကြည့်လိုက်တော့တန်းတဲ့အတင်းစားကြီးဖတ်မျက်နှာကိုယ်ဖတ်နေရှေ့မှာကိုလူတွေကခုံပေါ်မှာအဲ့ကလေးတိုင်းပေါ်မှာထိုင်ပြီးတော့စကားပြောနေကိုရောက်ရင်ပြောတဲ့စကားဦးသားနိုင်နဲ့ပရဲလူကမတွေ့ပါတော့ဗျာမပရဲလူကဟောဘာမှပြန်ပြောအမျိုးမေးရှောက်မေးဟိုမေးဒီမေးမေးတန်းတဲ့ဘာမှမပြောနောက်ဆုံးကျတော့ကိုယ်တိုင်နဲ့ခင်ဗျားဘာလို့သဘင်ညှရလဲခင်ဗျားကိုဆောင်းမကလည်းညှရတယ်ဆိုပြီးသတင်းစာယူအောက်ကိုပြေးချပြီးခင်ဗျားဗျာကြီးခွန်ပြီးတော့ကချိန်ပြီးရောက်မလာဘူးခင်ဗျားဂရီးပြက်တယ်အဲ့မှာပြောပြီးတော့ဂရီးပြက်တယ်ပြည်တယ်နောက်တော့ပြောပါဗျာတဲ့ကူပစံတော့မှတော့ရှိတယ်ပြေးစမ်းပါလေခဏမလုံးလို့ကားကပြီးမလို့ကားမပြေးရခင်ဗျားအဲ့ဒီမေးရန်လုပ်တယ်သူတော့ထုတ်ပြီးသူတော့ပြီးကားဆရာတော့ပြေးတယ်အားစရငချမ်းနေငါမှုဥရထေတာအဲ့ဒါနဲ့ဒါရက်ခင်ဗျဒီနေ့တော့ခင်ဗျမရဘူးတဲ့ခင်ဗျတို့ခင်ဗျဆရာတော်ဘက်နေကိုကမ်းထဲမှာပိတ်သွားမယ်တဲ့တို့ငန်းနိုင်မှာပြန်လာမယ်ဆိုတော့
ra pei ra no u ai khan ne ma ni ya da bo le tu a sa sia ri taw sia ri akon lo chi chin pi pi lo twa da ne a ne taw ji ba le ha twa pi lo u thwat daw pyo nga nai ma pyan la ma khan ta shin pi lo akon yee tha ta si ri yee tha lo tu a tu a ba pyan pyo ya ne khan ne ma ni ya ra jian ni khai lo ye ble ne thong na mi sia le thong na lo เออเปียเย็นลงมาสาน้ํามาอยู่เนี่ยเปียเปียแล้วไอ้มาตอดเลยบีบีบีตะไหนอ่ะทุรอ่ะงาเอ้อมาว่ะแม่แม่ไอ้เหี้ยไม่เห็นนี่ไอ้มานี่ไล่เลยสุทําไมเลยสาซะพี่ว่าตัวไอ้ตัว Mau tenai tu yang nuri, tu nua, pasai siapa, asi tenai tu rumah, tu nua tenai tu rumah nua. Di zaman gua ada kena jom ngah ilmu awal itu, ini. Tapi jauh, saya mula jauh menilai uang nua yang, nua, mahu kesan, ne aku ne juga, kesan aku ne juga, tanah biru aku tiap juga. ควรไคนะอุบพ่นน่ะตัวน้าถองน่ะตัวก็บิโกกว่าก็บิเยอะน่ะน้าถองน่ะอ้าไม่ใช่ตัวไอ้ไอ้คุณไปจองจองจองโจรเอาไอ้ไอ้เช่นไอ้เช่นมามายิ้มเอาไว้ตัวเบ้ที่ใส่เลยสุดอัตตามาจนอไอ้เช่นใส่เลย